ဒီရမကတိုင်မှုစိုးတင့်ဆိုတဲ့ခွေးလောက်တော့စောင်းစင်းမရှိတဲ့မအေလိုကြီးကြောင့်เนาะဒီဖဲသီးကြောင့်အဲ့ဒီဆက်သွယ်ရေးကတိုင်မှုเนาะ 2IC အခုအဲ့ဒီ 2IC အဲ့ဒီဟိုအစရခွန်ကလာအဲ့ဒီတိုင်ဘူကြီးကခိုလံမာလို့ပြောတယ်เนาะခိုလံမာအခုလမ်းမှာတော့ရောက်သွားပြီအဲကျော်မင်းထွန်းဆိုတဲ့ကောင်အဲကောင်ကိုဖမ်းသေးတယ်ပေးအဲ့တော့ဒေတာခံရခိုင်တိုင်းရင်သူတွေနဲ့ယူထားတဲ့ရဲတွေကမယုံကြည်ရဘူးဆိုလို့ရှိရင်သူတို့ထွန်းနံပါတ်1ချက်အနေနဲ့စဉ်းစားရမှာလीခင်ဗျားတို့ရဲ့ကာကြုတ်ကြီးယူထားတာကရခိုင်မနဲ့ယူထားတာပါနော်ရခိုင်မနဲ့ယူတာပုံမှန်လင်းလင်းပြောရမြန်မာနိုင်ငံကိုအခုအုပ်ချုပ်နေတာကရခိုင်တွေအုပ်ချုပ်နေတာပါအဲမြန်မာပြည်ကိုအခုလက်ရှိအုပ်ချုပ်နေတာကရခိုင်တွေအုပ်ချုပ်လို့အုပ်ချုပ်တာဖြစ်မှန်းမသိဘူးဖြစ်နေတယ်အဲ့တော့ရခိုင်နဲ့ယူတိုင်းမယုံကြည်ရဘူးဆိုလို့ရှိရင်ခင်ဗျားတို့ရဲ့မင်းအွန်လိုင်းကနေအစပြီးတော့ဒေါ်ကျူကျူလအထိပေါ့နော်သူသားအောင်ပြေစုံတို့နော်အခင်သီရီတက်မွန်တို့အထိခင်ဗျားတို့အဲ့မယုံကြည်ရတဲ့သူတွေမှာပါတယ်ဆိုတော့ကိုတော့နည်းနည်းလေးတော့အသိဉာဏ်လေးဝင်စေခြင်းနဲ့အဲ့တော့ကျွန်တော်တို့ကတော့ဒါဟာကနေနေနေမဖြစ်ပါစေနဲ့လို့ပဲကျွန်တော်တို့ဆုတောင်းပါတယ်အခုဆိုရင်ကျွန်တော်တို့တက်မွန်ကသွားမိတယ်လို့အမေရိကန်ကပြည်သူတွေတော့ပါဖြစ်တယ်အားကြတယ်စခွေးလေးနော်စခွေးလေးတွေဟလာမင်းတို့ကရှေ့တန်းမှာတေးကြီးပြက်စီးပေးနေရတယ်ဟလာမင်းတို့ရဲ့အဖတွေကစစ်ကောင်းဆောင်တွေကအကောင်းစားဝိုင်းတွေတံပိုးကြီးရဲ့ကြီးတွေနဲ့ဟောကဲဦးခွင့်ထူးခံဖြစ်နေတာနော်တရှိစေအိုးတရှိစေရဲပလင်းတလုံးအန်ဒါလဲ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 ပလင်းဝိုင်းနေဟာနဲဟုတ်ခွေးလေးနော်ခွေးလေးနော်ဟာမင်းတို့ရဲ့ဘာလဲမင်းတို့ရဲ့တမဟာမူရလားကောင်းစားဝိုင်းနေကောင်းစားရက်တွေနဲ့စီစဉ်ခံနေမင်းတို့ကရှေ့တန်းမှာတေးကြီးတက်စီးနေလားမြင်တော့မြင်တော့လားခွေးလေးတေးခါပြီးတိုက်ပြီးနေသေးတယ်တောင်းငောင်းဆုံးတော့ဝိုင်းလေးမရောက်ပါနဲ့ပက်တော့ပေးပါမင်းလေနေတော့နေတော့ပက်ကြည့်မလဲအိုးလောကမှာဒီလိုရက်မျိုးခါတောက်ဘူးရောင်လေးซ้อนน่ะหาเดียวไม่ย้ายละยาอ
ရှစ်လနှစ်2020လေးပေါ့နော်နေကင်းပိုင်းလေးနေကင်းပိုင်းလေးကိုကျွန်တော်ရှမ်းမြောက်အခြေအနေလေးတွေနဲ့ဒီဘက်ကလက်ရှိမရေယာဘက်ပေါ့နော်မရေယာကျွန်တော်လေ့ကျင့်နေတော့အဲပြီးလို့ရှိရင်ကျွန်တော်တာတာက ကွမ်းလုံဘက်ကိုပြန်ပြီးတော့ဆုတ်သွားတယ်ပေါ့နော်ကွမ်းလုံရဲ့အနောက်တောင်ကျိုးဆုတ်သွားတယ်သူတို့ကအစိုးရကိုဗာပြောလဲဆိုတော့တို့လက်နက်ကင်ခေါင်းဆောင်တွေကတို့ကလက်နက်ကင်ပြီးတော့အုံနောက်မရှိတာလားဒါမှမဟုတ်ရင်မယူးရဲဆန်ကြတာလားတော့မသိဘူးပေါ့နော်အဲလက်နက်ကင်ပြီးတော့မှမယူးရဲဆန်နေဆိုတာကလူတိုင်းလုံနိုင်တဲ့အလုပ်ပဲเนาะအဲ့တော့မြန်မာနိုင်ငံမှာရှိတဲ့လက်နက်ကင်တိုင်းသာခေါင်းဆ
ုံနောက်ရှိဖို့လိုတယ်ဆိုတာကကျွန်တော်တို့ကမြန်မာပြည်မှာဒါမြန်မာတက်မလို့ဆိုတာကတော့ဒါမြန်မာနိုင်ငံဖြစ်တဲ့အတွက်မြန်မာတက်မလို့ဆိုတာရှိတယ်ဒီ institution เนาะ institution ရှိတယ်ဒီတက်မလို့ကတရားဝင်အဖွဲ့အစည်းပဲเนาะနိုင်ငံတကာနဲ့ဆင်ကြည့်ရင်ဟိုဒီလက်နက်ကင်တောင်းကျန်သူတပုံစစ်သွေးကြွားတွေကဘယ်နိုင်ငံကိုမှတရားဝင်ပေါ့เนาะတွားပြီးတော့မှအခုဟိုပေါ့เนาะစီးရပဲဖြစ်ဖြစ်နိုင်ငံရေးရပဲဖြစ်ဖြစ်သူတို့ဘာမှတွားလို့မရအောင်เนาะအဲ့တော့ပြောချင်တာကလက်နက်ကင်တောင်းကျန်သူတပုံတွေကိုလက်နက်ကင်ပြီးတော့မင်းတို့တတိရှိတာရောတကယ်မှန်လားလို့မေးချင်တာမေးချင်တာမင်းတို့တိုင်းပြည်ကိုဖျက်တယ်เนาะမင်းတို့လက်နက်ကင်တွေစောက်သုံးမကြလို့မင်းတို့ရခိုင်မှာဆိုအေးဟိုအချောင်းမှာထွန်းမြက်နိုင်เนาะကိုးကန်မှာဆိုရင်အဖုံချားရှင်လက်ထက်တွေကเนาะမင်းတို့အခု TNN တွေဆိုတာဖုံးကျော်တို့ KNU ဆိုရင်အင်မန်လာတို့ဘွမ်မော်တို့เนาะမင်းချင်းတို့ဟိုဘက် KNU ဆိုလက်ဒီလိုပဲเนาะအများကြီးပေါ့เนาะမင်းတို့လက်နက်ကင်တောင်းကျန်သူကရားဆိုလဲကရားပေါ့เนาะမင်းတို့ကစောက်ရှက်တော်တော်မဲတဲ့ကောင်တွေဟမ်မင်းတို့တနက်ကင်ပြီးတော့မှမင်းတို့စောက်ရှက်တော်တော်ကိုမရှိတဲ့ခွေးတောင်စားတွေမင်းတို့ကနော်မင်းတို့အခုမစစ်ကိုမတိုက်ခင်တည်းကမင်းတို့စဉ်းစားပါလားဒီစစ်ပွဲကိုမင်းမေစပတ်ဘာဆိုင်လို့ဒီစစ်ပွဲကိုတိုက်တာတော့ဘာ30 20ခုမင်းတို့အခုတိုက်တယ်အခုဘာဖြစ်သွားတော့ပြည်သူလူထုတွေမျိုးနေပြည်သူလူထုတွေဒုက္ခရောက်တယ်စစ်ဘေးတွေဖြစ်တယ်ကုန်စည်နှုန်းတွေကြီးတယ်တိုင်းပြည်နာတယ်ဟမ်အဲ့မဲ့လို့ဦးမယောင်လိုင်းမင်းဦးမယောင်လိုင်းကမင်းတို့လက်နက်ကင်တောင်းကျန်းသူတပုံတွေရဲ့မိမတို့တက်လို့နေလို့လားငါလို့မှမအေးလို့ ၄အခုကျတော့ဗာစောက်တန်ထွက်လာတယ်ဗာတဲ့ကွန်လုံဝိုးတဲ့သူတို့ကိုယ်ပိုင်အုပ်ချုပ်ခွင့်ပေးပါတဲ့ချင်းရွှေရောကုံစီစီစင်းရေးကိတ်လူသူတို့ပေးပါတဲ့အစိုးရကိုပြောလာတယ်အစိုးရကတော့ဒီကိစ္စကတော့ဘောနော်ဘာမှလည်းပြန်မပြောဘူးနဲ့ထင်တယ်ကျွန်တော်တို့အထင်ပေါ့နော်အခုအဲကျွန်တော်နေ့ကပြောတယ်မြို့တော်ခမ်းမရှိနေဟိုမှာအဲလာရှုမှာလဲအလံကျွန်တော်တို့မြန်မာလန်ထောင်လာပြော MNDA တွေကိုကန့်နေရတယ်ဆုတ်သွားပြီးတော့အဲ့ဒီမှာသူတို့ရှိတဲ့ PDF ပါ PDF တွေပါ MNDA ကိုကန့်ကကိုကန့်ဒီစစ်သွေးကြွားတွေကဒီတိုက်ပွဲမှာလာရှုတိုက်ပွဲမှာတော်တော်အကြဆုံးများသွားတယ်တော်တော်ကိုကြဆုံးသွားပြီလူတော်မှဒီကောင်တွေအများကြီးအလိုမျိုးမရှိတော့ဘူးဒီပွဲကဗမာ PDF ပေါ့နော်ဝင်ပြီးတော့မှဗမာ PDF ကဝင်တိုက်သွားလို့နောက်တစ်ခုကဒီရမကတိုင်းမူစိုးတင့်ဆိုတဲ့ခွေးလောက်တော့စောင်းစင်းမရှိတဲ့မအေလိုကြီးကြောင့်เนาะဒီဖဲသီးကြောင့်အဲ့ဒီဆက်သွယ်ရေးကတိုင်းမူเนาะ 2NC အခုအဲ့ဒီ 2NC အဲ့ဒီဟိုအစရခွန်ကလာအဲ့ဒီတိုင်းဘူကြီးကခိုလံမာလို့ပြောတယ်เนาะခိုလံမာအခိုလံမာတော့ရောက်သွားပြီအဲ့ကျော်မင်းထွန်းဆိုတဲ့ကောင်အဲ့ကောင်ကိုဖမ်းသေးတယ်ပေးအကောင်နေအကောင်လုံးဖျဲသီးတွေเนาะတကယ်အတော်ဆုံးကဒူတိုင်းမူဥတင်ထွန်းအောင်လားသူအတော်ဆုံး
ော်သူခိုလန်ကိုအဲရမကပြီ300အတွင်းခိုလန်ကိုရောက်သွားတာနော်အဲရဲမူကြီးတွေနဲ့အဲ့ဒီဒူတိုင်းမူနဲ့စတက်မတော်မှာဒီလိုလူမျိုးတွေကြတော့ချီးကျူးအောင်နော်အဲ့တော့ကြတော့လာရှိုးအခြေအနေရမကအခြေအနေအဲ့လိုဖြစ်နေတယ်နော်သူတို့ကွန်လုံပေးပါချင်းရွှေဟာကုန်ကြီးစည်းစင်းမှုကိုသူတို့ပေးပါဆိုပြီးတော့လုပ်တယ်အဲ့တော့ဒါဆိုရတဲ့အနေနဲ့တော့ကျွန်တော်လည်းမသိဘူးအဲ့တော့เนาะကျွန်တော်တို့လာအဲ့တော့ကျွန်တော်ပြောချင်တာလာရှိုးလည်းမပြန်နဲ့ခင်ဗျားတို့ပြည်သူလူထုကိုလောက်ကန်အောင်လည်းမသွားနဲ့เนาะကျွန်တော်တော့ဘာမှမပြောချင်ကျွန်တော်အဲ့လောက်ပဲပြောချင်တယ်နောက်တစ်ခုကနောင်ချိုးကိုရနဲ့တောင်ခမ်းเนาะအဆင်ပြေတယ်အေးစေးစေးပဲမနေ့ကခင်ဗျားတို့တွေပြောကြတယ်၈နှစ်လောက်မှပြည်သူလူထုပြင်ဦးလွင်ရလူတွေကျွန်တော်ဖုန်းဆက်လာတယ်ကိုဖုန်းဟာဘလို့လောက်ရတော့မှာတော့ဘာဖြစ်တော့ညာဖြစ်တော့ပြောတယ်ကျွန်တော်ပြောပြမယ်မနေ့ကလန်ကြပြီးတော့မှစုပ်ပြေးသွားတဲ့ဒီ DNL အကျန်းဖတ်တောင်းချမ်းသူတပုံတွေကိုပြစ်တင်တဲ့နေရာကနေပြစ်ပေးတာပြစ်ပေးတဲ့အချိန်မှာကျွန်တော်တို့ကဝေးကြီးပြရတဲ့အတွက်ရန်အားပြင်းတဲ့ဥစ္စာတွေကြောင့်တစ်မြို့လုံးကကြားသွားတယ်အဲ့တော့ကိုရေငယ်မှာစစ်ဖြစ်နေပြီးတော့ပြည်ချစ်ဖျားနောက်မှာစစ်ဖြစ်နေပြီးတော့ကျွန်တော်တို့ကျမတို့ကပြေးရတော့မှလားတို့အဲ့လိုမျိုးတွေနော်ခင်ဗျားတို့တစိတ်ရှိလို့ရှိရင်ခင်ဗျားတို့ပြင်းဦးလင်မျိုးကခင်ဗျားတို့မျိုးပါကျိုးတို့ကတိုင်းပြည်နဲ့လူမျိုးကိုချစ်တယ်ဘယ်မျိုးဖြစ်ဖြစ်မြန်မာနိုင်ငံတွေကမျိုးကအားလုံးကကျိုးတို့နဲ့သက်ဆိုင်ကျိုးတို့ကအဲ့လိုသွေးအဲ့လိုစိတ်မျိုးရင်ပတ်ထဲမှာကြေယုံထားတာအဲ့တော့အဲ့ဒါမနေရပါဘောเนาะဖြစ်စဉ်တောင်ခမ်းလေးအခြေအနေကောင်းတယ်အဲကြောင်မဲကအဲ့တောင်နံမဲကဗျာကျွန်တော်မေ့ပေသွားတာเนาะအဲကြောင်မဲကလည်းမကြဘူးအေးအဲ့မှာရှိတယ်ဒါတွေကဟိုပြောစရာမလိုတော့ဘူးဗောနော်အဲ့မှာဘာလဲဘာတောင်ဆူလားမသိဘူးပြကျွန်တော်လည်းအဲ့တောင်နာမည်မေ့နေပြီเนาะကျွန်တော်လည်းအခုဒါအလူကိစ္စနဲ့မလို့စာတွေလည်းရေးမမှန်နိုင်ဘူးအဲ့ဒါကလည်း AI အကြောင်းပဲအနောက်တစ်ခုကလေ့ကျင့်ရေးနေ့လည်းအေးလက်ရှိလေ့ကျင့်ရေးနေ့ကိုတော့ဝိုင်းထားတယ်ပြောတယ်အမ်ရန်သူအင်အားတော်တော်များများနဲ့တိုက်မယ်ဆိုတဲ့သတင်းတော့ကြားရတယ်ပြီးတတကစသုံးဟာ G1 ကိုတလုံးကကျွန်တော် G1 ဆိုပြီးတော့ကျွန်တော်ပြောလိုက်တယ် G1 က DSC အင်တိတ်40နှစ်ကเนาะဘုံကြီးကျော်နိုင်ထွန်း၄၀နှစ်ကကျော်နိုင်ထွန်း G1 ရ။เนาะသူကတော့စစ်သားစိတ်စစ်သားမှန်အပြည့်ရှိတဲ့လူဟိုဘယ်တော့မှအကြမခံဘူးမရရအောင်တိုင်မယ်ခုဖရာကုန်းတို့ဘာလို့မှဒီတတက73ကိုတော့ဒီ G1 ကြီးဘုံကြီးကျော်နိုင်ထွန်းကိုတိုင်ဦးစီးပြီးတော့တိုက်နေတာဖြစ်တယ်။အခုချိန်ဒီ AC ပဲရန်သူပြန်ပြန်လန်ကြတယ်ပေါ့နော်ဟိုတိုက်နိုင်တဲ့စွမ်းအားရှိတယ်เนาะအဲတတိအကောင်းနဲ့စစ်သားတို့ရဲ့နှလုံးရေရှိတဲ့လက်ယုံရေရှိတဲ့လူ40နှစ်မှာကျွန်တော်တွေ့ပါတယ်40နှစ်ကနောက်တစ်ခုကဟိုဟာကျွန်တော်တို့ကိုဇော်လွင်ဆိုးလာသူရဇော်လွင်ဆိုးဟိုရမှာတိုက်နေတယ်သူလည်း40နှစ်ကပဲပေါ့နော်အဲ40နှစ်မှာလည်းဒီလိုတော်တဲ့ထက်မြက်တဲ့ဘုံမူကြီးတွေရှိပါတယ်အဲအတွက်ကိုယ့်ရဲ့တက်မိသားစုရဲ့လုံခြုံရေးတွေအဲတိုက်ပွဲရဲ့ဟိုနီးပြူဟာတွေကိုပေါ့နော်ဟိုအချက်ချာကြကြနဲ့ဟိုတိုက်နေတဲ့ဘောနော်ကိုယ့်ရဲ့အဖွဲ့အစည်းကိုချစ်တဲ့ကိုယ့်နိုင်ငံကိုချစ်တဲ့ဘုံမူကြီးတွေလည်းရှိတယ်။ဘုံမူကြီးကျော်နိုင်ထွန်းလို့ခေါ်တယ်။အဲမှာတတကစသုံးကျွန်တော်ဒါအကြောင်းမလို့တတကစသုံးကိုလည်းကျွန်တော်အမြဲတမ်းအော်ပေးနေတယ်တိုက်ပွဲရ။နောက်တစ်ခုကျွန်တော်ဟိုတလောတုံးကပပနာမန်းမှာကျွန်တော်သွားလူတဲ့ဥစ္စာတွေကနော်ကြက်မွားကြော်တွေအဲအဲ့ဒီငန်းပြားကြီးချက်ကြော်တွေအဲ့ဒီဆက်လိတ်တွေခေါက်ဆွဲတွေဘာတွေပေါ့ဗျာတော်တော်အဲမှာသွားလူတဲ့ဥစ္စာကလည်း air drone နဲ့သူကချတယ်ချတာဟိုလေရင်ဆိုတော့ဗျာအတိအကျဟိုဟာမဖြစ်နိုင်တော့ကြတော့ तू ကဘာသွားဖြစ်လဲဆိုတော့ဟိုဟာပေါ့ဘာသွားဖြစ်လဲဆိုတော့ तू ကဟိုကိုဘက်ကွာအထုတ်တရာကြားရလို့ရှိရင်အထုတ်80လောက်ပဲရောက်တာပေါ့နော်အဲ့တော့ကြတော့ရှေ့တန်းမှာရောက်နေတဲ့တက်မလို့သားတွေကျွန်တော်သတင်းပြန်ကြားတယ်နော်ဒါကျွန်တော်မပြောချင်ဘူးငါတို့ဟိုရှေ့တန်းမှာကျွန်တော်တို့ကတော့လူပေးတာဟိုနော်ဟိုလူပေးတာကိုခင်ဗျားတို့ကနေပြီးမှတစင်ရောက်အောင်ရှေ့တန်းကရဲဘော်တွေစီရောက်အောင်စားရအောင်လို့ကိုညီပေးပါလို့ပဲကျွန်တော်ပြောပေးရသည်ကျွန်တော်ကျန်တာတွေသိပြီးတော့မပြောချင်ဘူးပေါ့နော်အဲ့တော့ကျတော့ပြင်ဦးလွင်အခြေအနေအရလည်းအဲ့လိုလိုင်းပေါ်မှာကောလာဟာလာနဲ့ကျွန်တော်ပြင်ဦးလွင်မှာရှိတယ်လိုင်းပေါ်မှာလည်းကောလာဟာလာနဲ့အဲ့လိုမျိုးကြီးပြောနေတာတွေတော့မယုံနဲ့အခုတောင်ခမ်းကြီး900နှစ်တိုင်ရင်ဖိုက်တင်မှာအခြေအနေကောင်းတယ်တာကဆက်သုံးလို့လေးချင်းရင်းနှစ်တို့လည်းအဲတမ်ဘရိုဘက်ကအင်အားအလုံးရင်းအပြည့်အဝရှိပါတယ်လက်နက်ခရမ်းကတော့အဲဒါသူတို့စီစစ်ပေးရဆိုင်ရဒီအခုတိုင်းမူကဗိုလ်ချုပ်ကျော်ကိုဦးလားမသိဘူးပေါ့နော်သူတို့ဘာသူတို့လုတ်ပေးလိုက်မယ်ပေါ့နော်အဲအဲ့ဒါကြောင့်မလို့တချို့တော့အရာတွေမှာကျွန်တော်ပြောချင်တာကအဲ့လိုဖျဲသီးတွေတက်စပေါက်တွေနော်အဲ့လိုတိုင်းမူလောက်အဆင့်ကောင်ကဖျဲသီးဖြစ်သွားရဆိုတော့ဒါမကျေနပ်ချက်တွေရှိမှာပေါ့ကျွန်တော်တို့ကစစ်သားကလည်းစစ်သားပဲ DSC ကလည်းစစ်သားပဲတေစကလည်းစစ်သားပဲ OD ကလည်းစစ်သား
ဘဲကောင်းနေနေစစ်သားဗျာဒါကိုရင်ထဲမှာခံစားချက်တွေနဲ့အလုလုလာတဲ့ကောင်ကတိုင်းဦးတက်ဖြစ်တယ်ဆိုတာကျွန်တော်တော်တော်အံ့ဩလို့မဆုံးဘူးဗောနော်ဒီတိုင်းဦးဆိုးတင်ဆိုတဲ့ကိုမေကိုလို့ဗောနော်အဲ့ကောင်ဖေးသည်အဲ့ကောင်နေအဲ့ကောင်နေလှုပ်သွားလို့ရမခါကအခုလိုမျိုးပစ်ဆက်လိုက်ရတာဖြစ်တယ်ဗောနော်အဲ့တော့ကြတော့ကျွန်တော်ပြောချင်တယ်ရမ်းလာရှုရှမ်းမြောက်ကိုလာရှုမျိုးပြန်မသွားက
อันนั้นเพียงนั้นลูกเกษาเลยสิลูกเนาะลูกเกษาเลยอ่ะมาพี่จันทร์ว่าแทนยาเสพติดเลยโอ้เสียอยู่มาประสูเนี่ยพนันเนี่ยงูจีเลยลูกจีเนี่ยไปดูสิแทนบ่าวซ่าจันทร์ดูแทนบ่าวจุ้ยไหมลูกนายเนี่ยลูกดีลูกบีบ้ามาลูกนายเนี่ยลูกดีตัวเลยลูกนายเนี่ยลูกตัวตาลูกขอบีบ้าจะมาบีเมียตัวนี้อารมณ์มีอะไรบ้างจันทร์จะสู้ว่าจันทร์กูว่าเป็นมาแทนชาวบ้านเป็นอะไรบ้างแทนชาวบ้านแล้วไม่มาไปสิเดี๋ยว แล้วสิการจีกงกูที่นี่มันได้ไปมาเสด็จจวดเลยก็วันนั้นได้ใครเนี่ยแล้วแต่ใครได้เชียร์มันได้ชอบนายจวนเนี่ยไปรอแล้วสิที่สังกงสังกงนี่ก็ยาวลาไปรอเปล่าเลยจวนตัวนี้ยังได้เชียร์คนนายแต่มันได้ตรงเนี่ยเชียร์มาเปล่าแล้วเชียร์นี่วะแล้วการจีกงเนี่ยปัจจัยมันนี่ก็มันนี่ก็มันได้ไปในสาบีรอตัวช่วงนี้เนี่ยช่วงชาวจีกงนั่นสิเราเนี่ยเราชอบจีวอปงเจเลยสังกงปงเจเลยปีต่อไปตัวยัดตัวเลยเชียร์ก็เนี่ยเส้นนายเนี่ยเส้นนายจะยาวลงมาได้
၄မိနစ်၆နာရီကျော်မှာစကန်အနီကိုသူတို့ထိုးဖောက်ပြီးတော့သူတို့တိုက်ခိုက်တာပေါ့လေစစ်သွေးကြွားတွေအဲ့တော့အင်အားတော့တော်တော်များတယ်လို့တော့ကျွန်တော်တို့ကအဲ့မှာရှိတဲ့ပြည်သူစစ်ကောင်းဆောင်တွေရောပြီးရင်အဆရာတော်တန်ဟာတွေလည်းဖုံးဆက်တယ်အပြီးသွားရင်အဲ့ဒီမှာရှိတဲ့ဒီပြည်သူစစ်တပ်ဖွဲ့ဝင်တွေကြွရောက်ကြွရောက်လာတယ်ဖုံးဆက်ပါတယ်အဲ့တော့သူတို့ကတော့ကျွန်တော်ဒီဟာကြီးဖြစ်နေတာတော့သူတို့ကမဖြစ်ဘူးလို့တော့ပြောမှလည်းမဟုတ်ဘူးတကယ်ဖြစ်တဲ့ဟာကိုဒေသခံတွေပြည်သူစစ်ကောင်းဆောင်တွေကဖုံးဆက်တာအသေးစားတာကတော့ချောင်းမြို့နဲ့ကံကြီးကုန်းပြည်သူစစ်ရွာကိုစစ်သွေးကြွားတွေအင်အားအလုံးနဲ့ဝန်တိုက်နေပြီဒါကတော့အသေးစားတယ်အဲ့တော့ကျွန်တော်တို့ကတော့ဒါဟာကနေငနေမဖြစ်ပါစေနဲ့လို့ပဲကျွန်တော်တို့ဆုတောင်းပါတယ်အဲ့တော့အားလုံးကျေးဇူးတင်ပါတယ်ဗျာတန့်နေပြီပါဗျာနော်အတန့်နေပြီရှေ့တိုးမရနောက်ဆုံးမရတဲ့အခြေအနေတွေဖြစ်ကုန်ပြီဒီတော်လန်ရေးပေါ့ဒီနေ့အဓိကဖုံညင်းပြောချင်တာကတော်လန်ရေးရဲ့ကောင်းကျိုးတွေဒီတော်လန်ရေးကိုကြိုဆိုနေတဲ့ပြည်သူတွေနဲ့ဒီတော်လန်ရေးကိုလုံးဝမကြိုဆိုတဲ့ပြည်သူတွေပေါ့ဗျာနော်အဲ့ဒီကြားထဲမှာလက်ရှိထိတ်တိုက်တော့တွေ့ကြပါပြီအဲ့တော့စစ်တပ်အနေနဲ့ကတော့ပြည်သူတယောက်ချင်းကိုဘလုံးမကာကွယ်နိုင်မှာမဟုတ်တော့ဘူး။မြို့တိုင်းရွာတိုင်းကိုလည်းကာကွယ်နိုင်မှာမဟုတ်တော့ဘူး။စစ်တပ်အနေနဲ့သူအဓိကကာကွယ်ရမယ့်နေရာတွေဖြစ်တဲ့နေရာတွေကိုသူကာကွယ်သွားမှာဖြစ်တယ်။အဲ့တော့အားလုံးသောပြည်သူတွေကနီးရတာကြောက်နေကြတာ။နီးရတာဆိုတာက PDF ထဲမှာလည်း PDF မဖြစ်ချင်မဲ့ဖြစ်သွားတဲ့သူတွေ PDF မဝင်ချင်မဲ့ဝင်နေရတဲ့သူတွေပေါ့နော်။နီးရတာနဲ့နီးနေရတဲ့သူတွေကတပုံကြီးပဲ။အထူးတူပဲဒီဘက်ချမ်းမာဒီလိုပေါ့ဗျာနီးရတာကြောက်ပြီးတော့တက်သေးဝင်ရတဲ့သူတွေလည်းရှိတာ哦အဲ့ဒီအတွက်ကြောင့်မို့လို့အားလုံးပြည်သူတွေအနေနဲ့ကြားလားနွားလားဟုတ်လားဖားလားငားလားဆိုတော့တရုတ်ပြည်ပြည်တတ်တာခွဲရမယ့်အချိန်ရောက်ပါပြီအဲ့တော့ဒီနေ့ဒီနေ့ပဲသတင်းလေးတစ်ခုထပ်ဝင်လာတာစိတ်မကောင်းစရာပါအဲဒါပေမဲ့မြေပြင်မှာရှိနေတဲ့ဒီနာခခပေါ့နာခခကကျွန်တော်လည်းဒီပုံကိုတော့သူကအပြစ်ပြောရမလားအပြစ်မပြောရမလားတော့မသိဘူးဗျာလက်ရှိယနေ့အချိန်နေမှာပါဗျာနော်အင်အား20ခန်းရှိတဲ့နေကြားဆောင်ရဲလေးတွေကသူတို့မှာဒိခါမစုံလက်နက်မစုံဘာမစုံညာမစုံလဲဆိုတဲ့ခါကျတဘုံကိုလည်းခံတိုက်မနိုင်တော့တိုက်မနိုင်တဲ့ခါကျတော့နောက်ဆုတ်လာတယ်နောက်ဆုတ်လာတဲ့ဟာကိုနေကြားဆောင်ငားမှာရှိနေတဲ့ဗျူဟာမူလာတက်မမူလာသူရင်ထွန်းဆိုတဲ့ပုဂ္ဂိုလ်ကအแทးကိုပေးမဝင်ဘူးတဲ့မဝင်တဲ့ခါကျတော့ပေးမဝင်တဲ့ခါကျတော့ဒီနေကြားဆောင်အယောက်20လောက်ကစခန်းပြင်ပရှို့ထဲမှာเนาะပတ်ပြီးတော့ပုံနေရတယ်ပုံနေတဲ့အခါမှာတခါလဲဟိုဘရိုမက်ဆိုတော့ AA ကလည်း draw ဘုံနဲ့လာချတယ် draw ဘုံနဲ့လာချတဲ့အခါမှာအဲ့ဒီအယောက်20ဆိုလို့ရှိရင် draw ဘုံပန်တဲ့သူကလက်ရှိချိန်မှာတယောက်မှန်သွားပြီးစခန်းပြင်ပမှာဟိုပတ်ပြေးဒီပတ်ပြေးပြေးနေရတယ်အဲဘရိုမက်ဆိုလို့ရှိရင်အဲ့ဒီအဲနေကြားဆောင်ငားတဲ့ကသူရင်ထွန်းကတော့သူတို့တွေကိုလုံးဝအထဲပေးမဝင်ဘူးလေ။ဘာကြောင့်အထဲပေးမဝင်လဲဆိုတာကတော့ကျွန်တော်တို့အနေနဲ့ကတော့သိရတာတော်တော်ခက်ခဲတယ်။ဘလို့နည်းနဲ့ပဲဖြစ်ဖြစ်ပါနော်။မိမိတပ်ဖွဲ့ဝင်တွေကိုပေးမဝင်ဘူးဆိုတာကတော့တော်တော်လေးကိုဟိုရုပ်ဆိုးအကြီးတန်းလုံးပါလေသူတွေထုံးကိုကျွန်တော်အနေနဲ့ဒီကနေ့ပြောချင်တယ်။အဲ့တော့ဘာကြောင့်ကြောက်နေလဲ။အကယ်၍ဟိုကာကင်းစခန်းအနေနဲ့ပို့ထားမယ်ဟေ့ဆိုလို့ရှိရင်သူတို့တို့ရိတ်ခါလက်နက်ဆက်ဆက်ရရပြည့်ပြည့်စုံစုံရှိနေရင်အကြောင်းမဟုတ်ဘူး။အဲ့တော့သူတို့ကဓာရီမရှိတဲ့အခါမှာဟိုတပုံးစီမှာနောက်ဆုံးပိတ်အလံပြူထောင်ပြီးလက်နက်ချလို့ရှိရင်လည်းကောင်းသလားအဲ့တော့
အခုဆိုလို့ရှိရင်အေအေကနေချားဆောင်စခန်းလေးတွေတခုရှိတယ်ဗျာခုအေအေကမောင်တော်ရခိုင်ပြည်နယ်မှာမြောက်ပိုင်းမှာရှိတဲ့မောင်တော်မြို့ကိုတင်လိုက်ပါပြီတင်လိုက်ပါပြီတင်လိုက်ပါပြီဆိုပြီးတော့အတန်ကုန်ဟစ်နေကြတယ်ရှိတယ်အမှန်တကယ်ကတော့ဒီသတင်းကလုံးဝအမှားပါနော်ဘာကြောင့်လဲဆိုအေအေအနေနဲ့လက်ရှိတင်နိုင်တယ်ဆိုတော့တင်နိုင်တယ်ဆိုတော့ဘယ်လိုခေါ်မလဲစခန်းနေအလုံးဟာနေချားဆောင်ရဲလေးတွေကိုလက်နက်စိတ်ခါမပြည့်စုံတဲ့နေချားဆောင်ရဲလေးတွေကိုဟိုဘယ်ခေါ်မလဲကောက်စားပြီးတော့ကောက်စားပြီးလက်နက်ချတဲ့နေချားဆောင်လေးကိုဖမ်းပြီးတော့သူတို့မောင်တော်မျိုးကိုရပါပြီဆိုပြီးတော့အဲဘယ်လိုခေါ်မလဲဆိုရှင်တနည်းအားဖြင့်ဝါဒဖြန့်နေတာဖြစ်တယ်ဖြစ်တယ်ဆိုတော့သိစေချင်ပါတယ်အဲ့ဒီအတွက်ကြောင့်မို့လို့မောင်တော်မျိုးအခြေအနေကမကြသေးပါဘူးနော်အလုံးနေလားငါလားဆင်နေပါလေဒီကြားထဲမှာကြားထဲကနေကန်လေးပေါ့အစားကန်ထိုးကျွေးကန်လေးတွေကတော့ဒီနေကြားဆောင်လေးတွေဖြစ်ပါတယ်နေကြားဆောင်လေးတွေကိုဖမ်းတယ်ဖမ်းပြီးတော့လက်ပြန်ကျိုးတုတ်ပြတယ်တုတ်ပြပြီးတော့အနောက်ကနေပြီးတော့တနတ်တွေနဲ့တပ်ပုံရိုက်ပြတယ်အရှိမကင်ထားတဲ့တနတ်ကကျွန်တော်ပြောတာမှားလားမှားလားဆိုခင်ဗျားတို့သေချာကြည့်နော်နေကြားဆောင်တွေကိုဖမ်းထားတယ်လက်ပြန်ကျိုးတွေတုတ်ထားတယ်သူတို့ရှိမှရှိနေလက်နက်ကလေးတွေကိုကြည့်လိုက်ပါလူဦးရေဘယ်နှယောက်ရှိသလဲလူကထားပါတော့အယောက်15ယောက်အယောက်20လောက်ဟိုကျိုးလက်ပြန်ကျိုးတုတ်ပြီးအင်ကြီးကျိုးကလေးတွေနဲ့မျက်နှာမှာဘယ်လိုခေါ်မလဲဆိုတော့ဒီဟိုဟာလေးစီးထားတယ်ပေါ့ဗျာနော်စီးထားတဲ့အပိတ်ဝိဆာတွေကိုစီးထားတယ်စီးထားပြီးတော့အရှိမကျနေတဲ့လက်နက်ကလေးကြီးကြီးလိုက်ပါစုပ်ပြတ်တတ်နေတာပဲဒီဥစ္စာနဲ့ဘယ်လိုလုပ်ပြီးတော့ဒီအေအေတပုံရဲ့ပေါ့နော်ဟိုထိုးစစ်ကိုသူတို့အနေနဲ့ရှင်းဆိုင်နိုင်မယ်ဒါလေးတွေအဖမ်းပြပြီးတော့အေအေကလည်းတခါတည်းသူတို့ကိုသူတို့နိုင်နေကြောင်းတတိရှိရင်အဲ့ဒီနေကြနခခငါးကိုခင်ဗျားတို့သွားကတ်ကြည့်လိုက်ပါလားအခုချိန်မှာတန့်နေပြီအေအေကလည်းအခုတပုံချစ်တပုံချမ်းချမ်းပြီးတော့မြို့တွေမှာအိမ်တွေမှာသူတို့အေအေတွေပေါ့နော်အမွေခွဲနေပြီအမွေတွေခွဲနေပြီအဲ့တော့ဒီနေရာမှာသူတို့ထုံးနဲ့ပတ်သက်ပြီးတော့ సైకో တစ်ခုများဝင်နေလားတော့မသိဘူးပြောနော်အဲ సైకో ကဘာ సైకో လဲဆိုလို့ရှိရင်အဲသူ့အနေနဲ့နေချားဆောင်တွေကရဲတွေဗျရဲတွေဆိုတဲ့ခါကျဒီလူတွေကပြောရမယ်ဆိုရင်မော်တော်ပီကန်နေပြီးတော့ယာလူတိုးတွေရှိတယ်ဟုတ်လားအဲ့လိုမျိုးဆိုတဲ့ခါကျတနတ်တောင်မှမဖြစ်တတ်တဲ့ရဲတွေဖြစ်တယ်ဒီနေချားဆောင်ရဲတွေကိုဘာကြောင့်မို့လို့အဲစခန်းပြင်မှာသွားပြီးတော့စခန်းကာကင်းဖြစ်နေထားတယ်ဆိုတော့ကျွန်တော်ကတော့နည်းနည်းသုံးသက်ချင်တယ်ဗျာနော်တတိရှိရှိဆိုလို့ရှိရင်ဒီလိုမျိုးတိုက်ရိုက်ခိုက်ရမရှိတဲ့ရဲတွေကိုသွားပြီးတော့စခန်းပြင်မှာသွားထားတာမှာတော့ဘာထူးမှာလဲလေဒီနေ့မဟုတ်နောက်နေ့ဟိုကလာပြီးတော့ဆွဲစီသွားမှာပေါ့ဟုတ်လားကာကင်းတော့ပါလို့ဆိုတော့တကယ်ကိုအရေးကြီးတဲ့နေရာလေအဲ့လိုနေရာမှာစစ်စိတ်စစ်မှန်တက်ကြွတဲ့တကယ်ဒီစစ်တီတွေကိုထားရမယ်အစားဘာကြောင့်မို့လို့တို့ကိုထားတယ်လဲသူဘက်ကလည်းစဉ်းစားစရာရှိတာပါလေဆိုတော့ဒီရဲတွေဟာဒီရဲဆိုတာမျိုးကပြည်သူနဲ့ထက်တဲ့ဝင်ရှိတာ哦ဒေသခံပြည်သူတွေဖြစ်တဲ့ဒီမှာဒေသခံအဲမောင်တော်မျိုးမှာရှိတဲ့ဒီဘင်္ဂါလီတွေရှိတယ်ရိုဟင်ဂျာတွေရှိတယ်နောက်ထပ်ကျွန်တော်တို့ဟိုဘယ်လိုခေါင်းလဲဆိုလို့ရှိရင်အေးပေါ့ဟိုဒေသခံတွေနဲ့ယူထားတာတွေရှိတာ哦ယူထားတာရှိတဲ့ခါကျတော့မယုံကြည်ဘူးဆိုတဲ့တန်ရရကရှိတာအဲ့တော့ဒေသခံရခိုင်တိုင်းရင်းသူတွေနဲ့ယူထားတဲ့ရဲတွေကမယုံကြည်ရဘူးဆိုလို့ရှိရင်သူတွေထုံးနံပါတ်1ချက်အနေနဲ့စဉ်းစားရမှာလीခင်ဗျားတို့ရဲ့ကာကြုတ်ကြီးယူထားတာဟိုကရခိုင်မနဲ့ယူထားတာပါနော်ရခိုင်မနဲ့ယူတာပုံမှန်လေးလေးပြောရရင်မြန်မာနိုင်ငံကိုအခုအုပ်ချုပ်နေတာကရခိုင်တွေအုပ်ချုပ်နေတာပါအဲ့ဒါလည်းအခုချိန်ဒီထွန်းမြတ်နိုင်တို့အောင်အောင်နောက်ထဲမှာကဟိုဘိုးတော်မောင်ဝိုင်းအတွေးခေါ်ဘိုးတော်မောင်ဝိုင်းခက်ကနေအခုချိန်ဒီသူတို့ကအသိဉာဏ်ကလည်းဖွံ့ဖြိုးမလာအောင်ဖွံ့ဖြိုးမလာတဲ့အတွက်ကြောင့်မို့လို့အဲမြန်မာပြည်ကိုအခုလက်ရှိအုပ်ချုပ်နေတာကရခိုင်တွေအုပ်ချုပ်လို့အုပ်ချုပ်တာဖြစ်မှန်းမသိဘူးဖြစ်နေတယ်အဲ့တော့ရခိုင်နဲ့ယူတိုင်းမယုံကြည်ရဘူးဆိုလို့ရှိရင်ခင်ဗျားတို့ရဲ့မင်းအွန်လိုင်းကနေအစပြီးတော့တော်ကြည်ကျူလာအထိပေါ့နော်သူသားအောင်ပြေစုံတို့နော်အခင်တိတိတက်မွန်တို့အထိခင်ဗျားတို့အဲ့မယုံကြည်ရသူထဲမှာပါတယ်ဆိုတော့ကိုတော့နည်းနည်းလေးတော့အသိဉာဏ်လေးဝင်စေခြင်းတယ်ဟုတ်ပြီနော်အဲ့ဒီတော့ကြောင့်မလို့အခုဒီမောင်တော်မျိုးချင်းတွေကလက်ရှိအချင်းတွေဒါမျိုးဖြစ်နေတယ်လို့ပဲတန့်နေပါပြီတန့်နေပါပြီအားလုံးတန့်နေပါပြီမြေကြံရပြီတဲ့ဟုတ်ပြီမြေကြံရမှာတော့ခင်တို့အခုရေးနေတယ်ခင်ဗျားတို့ရဲ့မိသားစုတွေကြံမှာမဟုတ်တော့ဘူးဘယ်သူမှကြံမှာမဟုတ်တော့ဘူးအဲ့ချိန်ညရင်တော့မြေပဲကြံမယ်မင်းရေးနေရတူလည်းရှိမှာမဟုတ်စစ်တက်လည်းရှိမှာဘယ်သူမှမကြံတော့အဲ့နေရာအလုံးကိုအနောက်တိုင်းမှာအနောက်ဘက်မှာရှိတဲ့ဘင်္ဂါလီများကနော်ဘင်္ဂါလီများကသူတို့တက်အဆင်ပြေသွားမှာဖြစ်တယ်တရုတ်တက်လည်းအဆင်ပြေသွားမှာဖြစ်တယ်အိန္ဒိယတက်လည်းအဆင်ပြေသွားမှာဖြစ်တယ်အဲ့တော့သူတို့တွေတက်ပါရမီဖြည့်ကျင်တော့ခင်ဗျားတို့မြေကြံရပြီဆိုတဲ့စကားကိုများများပြောပါနော်